စကောင်စီတက်တာပြုံးသိမှုတွေမလုံလောက်မှုတွေကြုံနေရတဲ့အာဏာသိမ်းစစ်တပ်ဟာအယက်သားတွေကိုအတင်းအဓမ္မခေါ်ယူတာကြီးရွာကာကွယ်ရေးလုံခြုံရေးအဖွဲ့အမိခံပြီးပြည်သူစစ်အဖွဲ့ပြူစောတီအဖွဲ့ထဲဝင်ခိုင်းတာတွေကိုစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကလေးကဆက်တိုက်ဆိုသလိုလှုပ်ဆောင်နေပါတယ်။လက်ရှိမှာဆိုရင်လဲမကိုးတိုင်းပြည်ခရိုင်အတွင်းမြို့နယ်တချို့ကကြီးရွာတွေမှာပြည်သူစစ်အဖွဲ့တွေဝင်ဖို့စကောင်စီတက်ကအယက်သားတွေကိုအတင်းအကျပ်မဲနိုင်ခိုင်းပြီးတပ်သားအသက်စုဆောင်နေတယ်လို့တေသခံတွေကပြောပါတယ်။ဘာကြောင့်စကောင်စီကတေသခံအယက်သားတွေကိုအတင်းအဓမ္မစုဆောင်နေရတာလဲ။တေသခံတွေအနေနဲ့ဒီအခြေအနေကြားမှာဘလို့ရင်ဆိုင်နေရလဲဆိုတာတွေကိုတေသခံတွေရဲ့ပြောပြချက်တွေနဲ့နိုင်ငံရေးလှိလာသုံးသပ်သူတွေရဲ့ပြောဆိုချက်တွေနဲ့အတူစူးစီးပြောပြပေးပါမယ်ရှင်။ကျမနှန်ခမ်းပါ။ပဲခူးတိုင်းအနောက်ဖက်ချမ်းပြည်ခရိုင်ပရောင်ရွှေတောင်မြို့နယ်နဲ့မြို့နယ်တချို့ကကြေးရွာတွေမှာအခုနှစ်ဆန်းပိုင်းမှာလုံခြုံရေးအတွက်စမှုထမ်းကြဖို့ကြေးရွာတရွာကိုအ ਨੇ စုံလူ20ခန့်ကိုမဲနိုင်ရွေးချယ်ဖို့စစ်ကောင်စီဘက်ကစည်ရင်လိုက်ကောက်ယူမှုတွေရှိနေပါတယ်။ဒီချိန်ဒီကြောင့်ပြည်သူစစ်တဲမဝင်လို့တဲ့တေသခံအယက်သားတွေအနေနဲ့နေရစွန်ခွာထွက်ပြေးတိမ်းရှောင်မှုတွေရှိနေတယ်လို့ထွက်ခွာဖို့ငွေကြေးမတတ်နိုင်တဲ့သူတွေအနေနဲ့လည်းစိတ်တော့ကတွေရောက်နေကြရပါတယ်။ပဲခူးတိုင်းအတွင်းမှာရှိတဲ့ကြေးရွာတွေကအသက်16နှစ်နဲ့55နှစ်ကြားအမျိုးသားတွေကိုလူသစ်စုဆောင်မယ်ဆိုတဲ့သတင်းကိုအဲ့ဒီတိတ္တမှာရှိတဲ့စစ်ကောင်စီအရာရှိတွေကဇန်နဝါရီလ12ရက်နေ့မှာကြေညာခဲ့ပြီးတဲ့နောက်ဇန်နဝါရီလ13ရက်နေ့မှာပေါက်ခေါင်းရွာကိုမဲနိုင်ခိုင်းခဲ့တယ်လို့တိတ္တခန်တွေကပြောပါတယ်။တိတ္တခန်တဦးရဲ့ပြောကြားချက်ကိုလုံခြုံရေးအရာအတန်းအစားထုတ်ဖတ်ပြထားပါတယ်ရှင်။မင်းကနှိုက်ပြီးပါပြီ။မင်းမနှိုက်လို့ရှိရင်လည်းရွာကိုဖျက်ပေးတယ်။ရွာလဲမဖြတ်မဲလဲမနိုင်ရွာကိုမီးရှို့မယ်လို့လည်းပြောတယ်။ပြည်သူစစ်ဆိုပြီးတော့တိမ်တယောက်မဲနိုင်ခိုင်းတယ်။တအုပ်စုလူ100တောင်းပါတယ်။ကျမတို့ရွာ30ပေးရတယ်။တအုပ်စုဆိုတာကျမတို့ရွာအုပ်ကြီးဆို4ရွာအုပ်ချုပ်ရတယ်။တရွာကို30 20အဲ့လိုပေးရတာ။ခုဆိုလို့ရှိရင်မဲပေါက်တဲ့ကလေးတွေကစိတ်ညစ်နေတယ်။မိဘတွေဆိုလို့ရှိရင်လည်းမျက်ရည်နဲ့မျက်ခွန်းနဲ့ပါ။ထမင်းလည်းမစားနိုင်ဟင်းလည်းမစားနိုင်။ပဲနေသူတို့လာခုံမလဲတွေးပြီးတော့ပဲကြောက်နေရတာ73ရက်နေကကျမတို့ရွာမဲနိုင်ရတယ်14ရက်နေမှာစစ်ခွေးကွာကာနစီယာရွာကိုလာတယ်ပါလာလို့လဲဆိုတော့ကျမလည်းမမီးရဲလို့မသိရပါဘူးရှင်ပြီးခဲ့တဲ့လကလည်းစကောင်စီဟာတနိုင်ငံလုံးမှာရှိတဲ့ထောင်တွေကထောင်ကြနေတဲ့စစ်သားတွေကိုရှေ့တန်းစစ်မျက်နှာကိုပို့ဆောင်ရန်ပြန်လွတ်ပေးခဲ့ပါတယ်ဒီလအစောပိုင်းမှာပုံမှုချုပ်6ဦးနဲ့စစ်အရာရှိ200ခန့်အပါအဝင်စစ်သား2400ကျော်ဟာတော်လန်ရေးအင်အားစုတွေထံလက်နက်ချခဲ့ပြီးတော့ရှမ်းပြည်မြောက်ပိုင်းကတော်လန်ရေးတပ်တွေထံလက်နက်စစ်ဌာနချုပ်နဲ့ကိုကန့်တေတာတစ်ခုလုံးကိုပေးအပ်ခဲ့တာပါ။ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA နဲ့မဟာမိတ်တော်လန်ရေးအင်အားစုတွေဟာစစ်ကောင်စီအာဏာပဟိုချက်နှစ်ခုဖြစ်တဲ့မြောက်ဘက်ကနေပြည်တော်နဲ့တောင်ဘက်ကရန်ကုန်တို့အကြားမှာရှိတဲ့ဘကိုးတိုင်းအတွင်းကနေမြေတွေကိုတင်ပိုက်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။ဒီလိုတက်သားစုဆောင်ရမှာမဲနိုင်ခိုင်းလို့မဲမပေါက်တဲ့မိသားစုဝင်တွေအနေနဲ့စကောင်စီအရာရှိတွေကိုတလလင်း3000ကျပ်ပေးဆောင်ရမယ်လို့လည်းသိရပါတယ်။တက်သားတဲ့အဖြစ်ရွေးချယ်ခံရတဲ့အယက်သားတွေအနေနဲ့ပြည်သူစစ်မလုပ်လို့လင်းကျပ်သိန်း30ပေးဆောင်ရတယ်လို့တောင်ငူတေသခံအမျိုးသားတဦးကပြောပါတယ်။တေသခံတဦးရဲ့ပြောကြားချက်ကိုလုံခြုံရေးအရာအတန်းအစားထုတ်ဖတ်ပြထားပါတယ်ရှင်။မဲနိုင်ခိုင်းတဲ့အတူတွေထဲမှာတက်တူចောင်းသားတွေမပါဘူးအစိုးရဝန်ထမ်းမပါဘူးကြံတဲ့အတူတွေတင်းတောင်အစီဝေခေါ်တယ်နောက်ရံမဲနိုင်ရောက်တဲ့မြို့ပေါ်ရက်ွက်တချို့နဲ့ရွာတချို့မဲနိုင်ပြီးပြီးကျွန်တော်တို့ရွာပါဝင်ပေါ့ပြေးတဲ့လူငယ်တွေတပုံကြီးပဲပတ်စံရှိတဲ့တူကလက်ထိုးရတယ်မဲပေါလို့လက်မထိုးနိုင်တဲ့တူကလိုက်ရတယ်မဲမပေါတဲ့အိမ်က3000ပေးရတယ်မဲပေါလို့မလိုက်ချင်ရင်30ပေးရတယ်ကျွန်တော်ကမပေါတော့3000ပေးရတယ်မဲပေါတဲ့တငယ်ချင်းကမလိုက်ချင်လို့တငငူတီးနေဗျာသိန်း30ပြီးနိုင်ဖို့ပတ်စံလက်ချီနေရတယ်တကယ်ကိုငရေခမ်းပါပဲပြီးခဲ့တဲ့ရက်ပိုင်းကပေါင်းတယ်မြို့နယ်တပုတ်ကျေးရွာအုပ်စုတောင်ခမောက်ရွာနဲ့မအူကွင်းကျေးရွာတို့ကိုပြည်သူစစ်ဖွဲ့ဖို့လူစုဆောင်နေတဲ့စစ်ကောင်စီကနာမည်စည်ရင်းလာမပေးတဲ့အတွက်နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါသေးတယ်စစ်ကောင်စီမိရှို့မှုကြောင့်ကျေးရွာနေရွာမှာရှိတဲ့အင်ချီ100ကျော်အပြင်စပကြီးတစ်လုံးနဲ့ပညာရေးဝင်တဲ့အဆောင်တစ်လုံးမိလောင်ဆုံးရှုံးသွားခဲ့ရတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ3ကနေစပြီးပဲခူးတိုင်းထဲကကြေးရွာတွေကိုတရွာကိုလူ30ပေးရမယ်လို့စစ်ကောင်စီတပ်ကအတင်းအဓမ္မလူစုဆောင်နေတာကြောင့်ဒေသခံလူငယ်တချို့နေရွှန့်ခွာထွက်ပြေးတိမ်းရှောင်နေရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ13ရက်နေ့မှာလဲ
ตายาวิเคราะห์อุปโภคมิวเน่แกนี่เจียวเน่เส้นเดียวกันเจียวก็ติดตามกันอันมิวตาอันมิวตามีคลีลูจีอายาวงาเจียวก็พิจารณาเส้นนั้นจะบุสกังสีจักก็แกนี่ยอดใช้มาลูซูเกปาติเร่เอริใช้มาตายาวิเคราะห์เจียนต้องเชื่อตรงนี้เน่จะเข้าเช่า Black Dragon GPK PDF เน่ต้องเชื่อตรงนี้จะเข้าเช่าชิวมา GPK PDF ก็วิ่งยาวใจใครไปหรอ ลู่ต้องเสียเจ้าก็เกะเช่าไหนเกะเร่ลู่ชอบยันชาวบ้านเองชาวบ้านเนี่ยช่วยได้หรอดาวว่าเขาอันนี้เราช่วยได้หรอเนี่ยว่าดีชิคกี้พายกูรู้ชิคกี้พายเนี่ยปีตุ้งเสียสุดาชิคกี้พายจะมาเรียนเนี่ยแบบนี้ปีตุ้งเนี่ยยูอาร์ล่าสู้อะไรลู่จีจะรู้เนี่ยเรื่องนั้นสุดท้ายไหมนับปีหรอยูอาร์ล่ามาจะคุยไม่ละเว้นเนี่ยตัวโอ้จีเนี่ยมาเรียนอะไรกูอยู่สู้เนี่ยจะมาเรียนได้ไหม สุดท้ายกูจะคุยแล้วมาคุยอยู่ตัวกูไรสู้กันได้ไหมจะเอาเงินเนี่ยที่เราเอี้ยตามพี่ตัวเรโก้สกังสิกาอาจารย์อาจจะมาลุ้นสู้สามปีชีเรนเสียงเนี่ยน่าพิมพ์มาต้องพิมพ์ในดาวกูจีเชนอาพิมพ์สกังสิกาเอ้ามาชีจับบุสุรากูมีในนี้ลูกปกูไรเปลี่ยนใจจะเอาเงินแค่กูยังก็สบายเลยสกังสิกาไม่ชอบแค่เนี่ยพี่ตัวเรโก้อาจารย์อาจจะมาเช่นชอบไปลุ้นสู้สามก้า และในอภิโรชีเรนปูสาวนี่นะฮะปีตุกาวยิจารุโกและในอเมียอเมียลสาวปีไรเดตบ่เวลุในงานยิลิลาต้องตัดตัวอุตันสุนัยกับเจ้าวารีเอริลูพูดดีมูดีอะคือว่าปีตุเรชนะเลี้ยงมาคุเอราบีงูยิจีเนจินารุอัตเวบีทีจินารุอาจารย์กันบีโอทุลังพูดดีไรเดที่พูดดีฮะคุลูเปลี่ยนทางเนี่ยสีสันตั้ง เจ้าเนี่ยใช่ไหมต้องเดินมาไม่พอมีอาจุว่าจันนารุได้บ่อยด้วยมาทั่วไปในช่วงต่อจากวันนี้ไปเลยอันนี้ด้วยดิลูสพูดสิ่งที่พูดสิ่งแรกเช่นฮะจันนารุเอ็นยูจีอุชองเนี่ยปีดีเอฟดีและเนี่ยมีอะไรก็เลสังเพียบปีนี้เนี่ยนิทาพิบัติจากนี้สกังสิกาพิจารณาลูมีอะไรก็อาจจะมาสูบินแต่ตาสูสังไลน์ สิ่งที่อยากอุโมงค์ละเมื่อสุดอายุสาหามานี่เรื่องเลยอุตันสุนัยก็เสพยาชาวบ้านเลยและสิ่งสกังสิ่งที่จะจวนมาโก้แต่ตาเป็นอันนี้เนี่ยสิ่งที่อยากอยากจะสิ่งนี้มีเยี่ยมมาสิ่งที่อยากได้ตัวเรียชาปานี่เป็นลูกจังเปลี่ยวลูกอยากได้เช่นนี้เช่นนี้เรื่องสิ่งที่ก็ส่งความละเรื่องอยากสิ่งที่ก็ต้องแต่จาวบ้านเลยและสิ่งที่ตอนนี้มาโร่และสิ่งที่ตอนนี้เช่นนี้เราสกังสิ่งเช่นนี้ฮะเด็กเกี่ยวมาชิวมาลาชิวในนี้เด็กเช่นนี้จะคูบ
ပျက်စီးနေတဲ့ပုံစံတစ်ခုကိုကျွန်တော်တို့အများကြီးကိုတွေ့တွေ့ရပါတယ်စိတ်တရေရရဆိုတဲ့နေရာမှာစစ်မတိုက်ရဲတော့တဲ့အခြေအနေအဲနောက်ပြီးတော့သူတို့ရဲ့စင်နီဗျူဟာတွေကိုဟိုသူတို့မှာရှိတဲ့လက်နက်တွေနဲ့ထည့်ပေါင်းပြီးတော့အဲဗျူဟာအဖြစ်သုံးတော်ညာလဲမြေပြင်မှာစစ်တိုက်ရဲတဲ့စစ်သားတွေဒီရှားပါဝိုင်းလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့်မို့စစ်ကောင်စီဟာဟိုတော့စိတ်တရေရရဟိုတတော်ဟိုအခြေပျက်စီးတဲ့အခြေအနေတစ်ခုကိုရောက်သွားပြီအဲဒီအခြေအနေကနေပဲပေါ့နော်အဲစစ်တပ်ရဲ့အင်အားပေါ့အင်အားတခြားသောအရာတွေအများကြီးကိုထပ်ပြီးတော့ထိခိုက်သွားနိုင်တဲ့အခြေအနေတွေကိုပဲကျွန်တော်ကတော့မြင်မိပါတယ်ဒါကြောင့်မို့စစ်ကောင်စီရဲ့အခုချိန်အခြေအနေဟာတက်ပြတ်နေပြီလို့တော့မပြောလို့ရတဲ့အခြေအနေတစ်ခုလို့ကျွန်တော်တို့ကျွန်တော်အနေနဲ့ကတော့ဟိုကသုံးသပ်ချင်ပါတယ်ဗျ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်